မိတ်ဆွေများအားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့တင့်ရဲ့နဖူးပုံစံကပြောပြပေးသွားမယ်တင့်ရဲ့အကြောင်းဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်တင့်ရဲ့နဖူးပုံစံကတင့်ရဲ့အကြောင်းကိုကောင်းကောင်းကြီးပြောပြပေးနိုင်ပါတယ်ဒါကြောင့်ပုံမှန်ပြထားတဲ့အတိုင်းတင့်နဖူးပုံစံနဲ့အနည်းဆက်ဆုံးတူညီတဲ့ပုံတစ်ခုကိုရွေးချယ်ပြီးတော့တင့်ရဲ့အကြောင်းကိုဘာရင်းများပြောပြထားတယ်လဲဆိုတော့ကိုအခုဗီဒီယိုလေးထဲမှာဆက်လက်ပြီးတော့ကြည့်ရှုပေးခဲ့ကြပါဦးเนาะဟုတ်ကဲ့ပါဒီအကြောင်းအရာလေးမတင်ဆက်မီလေးမှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe မလုပ်ရသေးရင် Subscribe လေးနှိပ်ထားပြီးတော့ဘေးကခေါင်းလောင်းလေးကိုပါနှိပ်ပေးခဲ့ကြပါဦးเนาะဒါဆိုရင်အစီအစဉ်လေးစလိုက်ကြအောင်ပါနံပါတ်1နဖူးကျဲတဲ့သူတင်ကနဖူးကျဲတဲ့သူဆိုရင်တင်ဟာလူအများနဲ့ပေါင်းတင်ဆက်ဆံရတာကိုနှစ်သက်တဲ့လူစားမျိုးပါ။နောက်ပြီးတင်ဟာနှစ်လူဖွဲ့ကောင်းပါတယ်။ညံ့ရည်ထက်မြက်ပြီးတော့နားလည်မှုရှိတယ်ဆိုတာလည်းဖော်ပြနေပါတယ်။လူအများကလည်းတင်နဲ့ပေါင်းတင်ရတာကိုနှစ်သက်ကြပါတယ်။အများအပြစ်တော့လူကြီးတွေပါ။နောက်ပြီးတင်ဟာစွမ်းဆောင်ရည်မြင့်မားပြီးတော့လင်းမြန်စွာတင်ယူတက်မြောက်နိုင်စွမ်းလည်းရှိပါတယ်။နံပါတ်2နဖူးကျင်းတဲ့သူတင်ဟာနဖူးကျင်းတဲ့သူဆိုရင်တကိုယ်ထဲနေထိုင်ရတာကိုနစ်သက်တဲ့လူစားမျိုးပါအရာရာတိုင်းမှာသူများနဲ့မတူတဲ့ထင်မြင်ချက်တွေရှိနေပါတယ်တင်ရဲ့ဘဝကိုကိုယ်နီးကိုယ်ဟန်နဲ့နေထိုင်ရတာကိုကြိုက်ပြီးတော့သူများတွေလုပ်တဲ့အရာတွေကိုတင်ကလိုက်လို့လို့မရှိပါဘူးနောက်ပြီးတင်ဟာစိတ်ထိခိုက်လွယ်သူလည်းဖြစ်ပါတယ်နဖူးကျင်းတဲ့သူတွေဟာဆုံးဖြတ်ချက်တွေကိုနှလုံးသားနဲ့ချလိရှိပါတယ်နံပါတ်3တပြေးတည်းဖျောက်တန်းနေတဲ့နဖူးပိုင်ရှင်များတင့်ရဲ့နဖူးကတပြေးတည်းဖျောက်တန်းနေတယ်ဆိုရင်တင်ဟာအလုတ်ကြိုးစားတဲ့လူတစ်ယောက်ဖြစ်ပါတယ်။နောက်ပြီးတင်ဟာကြရှုံးရှင်းကိုမနစ်မြှို့တာကြောင့်အောင်မြင်မှုရရှိဖို့အတွက်လည်းအမြဲကြိုးစားလေးရှိတဲ့သူပါ။တင်ဟာပွင့်လင်းပြီးတော့ဘဝခီးမှာရှေ့ကိုတာရှောက်လန်းလို့တူပါ။တနည်းအားဖြင့်ဆိုရမယ်ဆိုရင်တင်ဟာလုံးလဝရိယရှိပြီးအလုံနဲ့ပုတ်ကိုရေးကိစ္စတွေမှာအပေးအယူလုပ်လို့မရှိတဲ့သူမျိုးပဲဖြစ်ပါတယ်။နံပါတ်၄နဖူးခုံခုံပါရှင်များတင့်ရဲ့နဖူးကခုံခုံလေးဆိုရင်တင်ဟာခံစားချက်နဲ့အခြေအနေအချိန်ကာလကိုလိုက်ပြီးတော့လှုပ်ဆောင်တတ်ပါတယ်။တင်ကထက်မြက်ပြီးတော့လူမှုဆက်ဆံရေးလည်းကောင်းတဲ့လူပါ။နောက်ပြီးပျော်ပျော်နေတတ်သူဖြစ်ပြီးလူအများရဲ့အာယုံဆိုင်မှုကိုလည်းခံရှင်တဲ့လူစားမျိုးဖြစ်ပါတယ်။နံပါတ်၅ကကြီးပုံစံနဖူးပါရှင်များတင့်ရဲ့နဖူးကကကြီးပုံစံဆိုရင်တင်ဟာစိတ်ကူးညံ့ရွှင်သူဖြစ်ပြီးတမူထူးခြားတဲ့သူလည်းဖြစ်ပါတယ်။ဘာမှမဟုတ်တဲ့ကိစ္စကိုတော့သူများတွေစိတ်ဝင်စားလာအောင်ပြောတတ်တဲ့လူစားမျိုးပါ။တနည်းအားဖြင့်ဆိုရမယ်ဆိုရင်တင်ဟာလူတွေကိုဆွဲဆောင်နိုင်သူလည်းဖြစ်ပါတယ်။နံပါတ်6တောင်ပုံစံခုံခုံလေးနဖူးပိုင်ရှင်များတင့်ရဲ့နဖူးကအဖူးကြီးတောင်ပုံစံလိုခုံခုံလေးဆိုရင်တင်ဟာချစ်ခင်ကျင်နာတတ်တဲ့လူစားမျိုးပါ။တင်ကတကခုဆိုရင်ကိုယ်တိုင်ဥဆောင်လေးမရှိပါဘူးတရရောက်ကိုချစ်မိပြီဆိုရင်လည်းတင်ကပဲအနစ်နာခံတတ်တဲ့လူပါနံပါတ်ခွန်တင့်နဘူးကချွန်နေတယ်ဆိုရင်တင်ဟာခေါင်းမှာတတ်သူတယောက်ဖြစ်ပါတယ်တခါတလေကြရင်တင့်ရဲ့စကားတွေတင့်လှုပ်ဆောင်မှုတွေကလူတွေကိုထိခိုက်စေတယ်ဆိုတော့ကိုတင်ကိုယ်တိုင်တတိမထားမိတတ်ပါဘူးနောက်ပြီးတင်ဟာတကူကောင်းဆန်တဲ့လူတယောက်လည်းဖြစ်ပါတယ်တင်အမားလို့ရင်တော့အဲ့ဒီအမားကိုဝန်မခံတတ်ပါဘူးဟုတ်ကဲ့ပါအခုတစ်ခါကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့တင့်နဘူးပုံစံကပြောပြနေတဲ့တင့်ရဲ့စိတ်နေစိတ်ထားဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးမှန်ကန်မှုရှိမရှိဆိုတာလေးကိုကျွန်တော်ရဲ့ comment box လေးထဲမှာဝင်ရောက်ဆွေးနွေးပေးခဲ့ကြပါဦးနော်ကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ